တခါကအရှိန်ချမ်းသာတဲ့တတိကြီးတူရှိတယ်။သူမှလုပ်ငန်းပေါင်းများစွာရှိပြီးနေ့စဉ်နေ့တိုင်းအလုံးနဲ့နှစ်ပန်းလုံးနေရတာညင်းဝေးလာတယ်။ဒီကြားထဲလုပ်ငန်းတွေကထိုးကျလာတော့ပိုပြီးစိတ်ဖိစီးမှုတွေများလာတယ်။မိမိလုပ်ငန်းပေါ်အာယုံစူးစိုက်မှုမရှိတော့ဘဲတာမန်လူတစ်ယောက်လိုနေကျင်လာတယ်။ဒီလိုနဲ့တတိကြီးလည်းစိတ်ပြေလက်ပြောက်ဆိုပြီးအိမ်နေရင်းဝတ်တဲ့အဝတ်အစားအနွမ်းလေးနဲ့ပဲလိုင်းကားစီးပြီးရှောက်သွားလိုက်တယ်။ပြီးတော့လူအနေငယ်စီးတဲ့နေရာတစ်ခုမှာဆင်းလိုက်တယ်။ပထမဆုံးတတိကြီးဟာကားပေါ်ကတိုးဝစ်ဆင်းပြီးဘေးဖယ်ညာကိုကြည့်တယ်။အနားမှာရှိတဲ့ဝတ်သားဒုထိုးဆိုင်ကိုဝင်လိုက်တယ်။ဒုထိုးဆိုင်ရင်ဒုထိုးရောက်တဲ့လူကိုမေးလိုက်တယ်။ညီလေးဓာရီကုံရင်ဘလောက်မြင်လဲဆိုတော့ရှောင်းကုံရင်တထောင်ခွဲနှစ်ထောင်နီးပါးပါ။ဟိုတော့လေအင်းစားပေါ့အကိုရ။ညီလေးစိတ်မညစ်ဘူးလား။လူဘက်အကိုရဥပင်စရာတွေတော့ရှိတာပေါ့။ပေးရမယ့်နေပြန်တို့တွေခလေးချောင်းစိတ်တွေလူငွေတွေตาอีนายไอ้เด็กก็แลရှိတယ်လေဓာတ်တွေးပြီးထိုင်နေရင်ပြေလည်သွားမှာမဟုတ်တာတတိကြီးတခုခုကိုသဘောကျသွားတယ်ခေါင်းလေးညှိပြီးဘလောက်လဲညီရှားတင်တာကိုရှင်းပြီးဒုထိုးတဲ့ဘေးကအေးဆိုင်ကိုဝင်လိုက်တယ်ဆရာဘာသုံးဆောင်မလဲခင်ဗျစားငန်သီးဖြော်ရည်နဲ့အတိမျိုးစုံရပါတယ်စားငန်သီးဖြော်ရည်တစ်ခွက်ပေးပါသမီးတို့ဆိုင်ကလူတွေကအပြုံးကိုစီနဲ့နော်ရှင်းဩဒီလိုပါမျက်နှာမှာအပြုံးကိုစီနဲ့ဆိုတော့ပူပင်စရာတွေမရှိကြဘူးပေါ့အမလီဦးလေးရဲ့သမီးကဒီဆိုင်ကဝင်နေမှာတရက်ကို2500ရပါတယ်။စုပုတ်နေတဲ့ဧကန်သူကိုဘယ်သူကနှစ်သက်ပါမလဲ။စောင်းနေအတွက်အပူပင်နေတော့ရှိကြတာပဲလေ။ပြည့်စုံလုံလောက်မှတော့စိတ်ပါလဲပြုံးစိတ်မပါလဲပြုံးနေရတဲ့နေရာမှာဘယ်သူကရှိချင်မှာလဲ။စိတ်ညစ်နေလို့လဲဝမ်းကအလိုလိုမဝလာဘူးဦးလေးရဲ့။တတိကြီးအေးဆိုင်မှာအတော်ကြာကြာထိုင်လိုက်တယ်။ပြီးတော့ပိုလျှောက်ဒီလျှောက်လိုက်နဲ့စားတောက်ဆိုင်တဆိုင်ကိုတွေ့သွားတယ်။ပြီးတော့ဘလက်လေးပဲတောင်ဆိုရနဘူးရှင်းတဲ့အမီးရဲ့ဆိုပြီးတော့မှာတောက်နေလိုက်တယ်။အဲ့အချိန်မှာတခြားဝိုင်းကတောက်ရင်းဆိုင်မူလာတော့ဇပွဲထုတ်ကောင်လေးကိုခေါ်ပြီးရစ်တယ်။ဆဲတဲ့လောက်ကြတယ်ပေါ့။အဲ့ကောင်လေးကပြုံပြုံလေးနဲ့ဗစက်ကလည်းဆရာဆိုတာလုံးဝမချဒေါသမပါတဲ့ပြောဆိုမှုတွေဒါညင်နေရတယ်။ခဏနေတော့အချင်းချင်းထင်းရင်ပြီးဆုံးသွားတယ်။ရှင်းမယ်ညီလေးဆရာခေါ်ပါတလားဗျ။အင်းဟိုအစောကညီလေးကိုလှုပ်ပေးပါလား။ခမရအစင်မပြေလို့လား။ရှားပါတယ်ခမရ။မင်းကိုဟိုဝိုင်းကဆဲနေတာရစ်နေတာဦးမြင်နေဘာလို့ပြန်မပြောရလဲကွာကျွန်တော်ကဆိုင်ဝင်တန်းပါခင်ဗျာအမှန်တိုင်းဝင်ခံရရင်စိတ်ထဲပဲကျင်းနေပါမလဲအဲ့လိုပဲမိဘအတိုင်းဝိုင်းညီကိုမောင်နှမတူတယောက်ကသိရှိခဲ့ရင်လည်းဘယ်စိတ်ချမ်းသာပါမလဲဦးရဲ့ဒါများကွာအလုပ်ပြောင်းဖို့ကျွန်တော်တို့ဘဝတွေကရွေးချယ်ခွင့်ကိုရှည်လို့တုံးလို့မရဘူးပြီးတော့လေကျွန်တော်ပညာရင်းချင်းကလည်းမပြည့်စုံပါဘူးဗျာတစ်လနှစ်သိန်းရဖို့အတွက်ဆိုပေမဲ့ကျွန်တော်လာစားကိုမိကိုနေရတဲ့အမေမျက်နှာမြင်တိုင်းဒေါသတွေမာနတွေကအပြုံးဖြစ်ရတယ်။မခံချင်စိတ်တွေထွက်လာတိုင်းအဖြစ်ပင်စင်လာစားနဲ့မလုံလောက်တဲ့စာဝန်တွေကခေါင်းထဲပေါ်လာတိုင်းဟုတ်ကဲ့ဆိုတဲ့စကားလုံးကပြောပြီးသားဖြစ်သွားတယ်။ဦးဘလောက်ကြလဲ။ပိုရာယူထားလိုက်တော့ချင်းစုအများကြီးတင်နေကြီးလေး။ကျွန်တော်ကတင်ရမှာပါ။သဘောကွာ။မင်းအလုပ်ပြောင်းမလား။မင်းရတာထက်ပိုပေးမယ်ကွာ။ချင်းသိပြီးအာမခံချက်ရှိရင်ဒီထက်မစိုးရင်ပြောင်းချင်ပါလေဗျ။မင်းဖုန်းနံပါတ်ပေးလိုက်။တတိကြီးစိတ်ကြည်လင်သွားတယ်။သူ့အင်ကိုကားငါးပြန်နေ။ကားပေါ်မှာသူ့ရဲ့အခက်ခဲဆိုတာကိုတွေးလိုက်ရှိလိုက်နဲ့သူ့အတွေးနဲ့တူပြောလာတယ်။ဒါကိုတက်စီတမားကနောက်ကြည့်မှန်ကားကြည့်ပြီးဒီလူအမူးလွန်နေရလားမသိဘူးဆိုပြီးအကိုအစင်ပြဲလာဗျ။ဟုတ်ကဲ့ပြေးပါတယ်။ဘာလို့လဲဗျ။ဘာမှမဟုတ်ပါဘူးခမ ्या ။မူးနေတော့ရှားပါတယ်ဗျ။ရှောက်ပြီခမ ्या ။ကားဆရာရော့အစင်ပြေပါစေ။ချားတင်ငွေပေးပြီးခြံတကားဖွင့်ဖို့ဘဲတီးလိုက်တယ်။ခဏနေတော့ခြံဆောင်ဖိုးကြီးတော့လာဖွင့်တယ်။ရေဒီယိုလေးကဖွင့်ရကလေးတထေကရီယိုစီမျက်စိရောက်သွားတော့အဖိုးခမရအပြေတပိုင်းလေးပြေးပိတ်တယ်။တထေးကခမရဘာလို့ပိတ်တာလဲ။တထေးမကြိုက်ဘူးထင်လို့ပါ။ဘာလို့လဲလို့အပြေတစ်ခုပေးပါ။မဟုတ်ရင်မနဲ့ပြန်ခမရအလုံနာရမယ်။တထေးကတမင်တိကျင်လို့မေးလိုက်ခြင်းဖြစ်ပါတယ်။အဖိုးပြေးတဲ့စကားကရိုးရိုးရှင်းရှင်းလေးပါ။မြည်လေးကြောင်မပီးသေးလို့တဲ့။တထေးဘာမှမပြောဘူး။မနဲ့မပြန်ခင်ကျွန်တော်ကိုလာတွေ့ပါတဲ့။အေးရဝင်ကန်ဒီစောက်ထုတ်မှစာတချို့ရေးမှတ်လိုက်တယ်။ကိုအတားကြောင့်သာပါဝင်ချင်းကိုမေ့နေခဲ့သည်ကိုစိတ်ရဲ့ခေါ်ဆောင်ရမှာတပားသူတွေရဲ့စိတ်တွေကိုမေ့နေခဲ့တယ်မိုးပေါကမောကြည့်မိတိုင်းရေပေါ်ရှက်နေတာကိုမိမျောသွားတယ်လူဆိုတာတောကဘူးတွေနဲ့ပြည့်နေနေတာထို့ဘူးကိုလောင်စာဖြစ်ပြီးထိုင်မနေတဲ့မှာခြံဆောင်ဖိုးရဲ့လစာနှစ်စာဖြစ်သွားတယ်စားတော့ဆိုင်ကစပွဲထိုးလေးဟာတတိကြီးရဲ့လုပ်ငန်းတစ်ခုမှာလုံခြုံရေးမှုဖြစ်လာတယ်အေးဆိုင်ကကောင်းမလေးဟာတတိကြီးရဲ့ရုံးခန်းမှာအဲ့ကျူဖြစ်လာတယ်ဘောဆိုတာဘိုးဘော်ကိုမောကြည့်ုံနဲ့ဖြတ်တန်းလို့မရဘူးဆိုတာပါ